မင်္ဂလာပါခင်ဗျာ VOA TV Magazine Season 5 ကျူစွာပါတယ်ရှင် VOA မြန်မာ TV သတင်းလောအပါဝင် VOA အာရှရုပ်မြင်သံကြား Season တွေကို Asia 13 ကျူလူကနေ 24နာရီ ပတ်လုံး ထုတ်လွှင့်ပေးနေပါတယ် 24မိနစ် 9 နာရီတိုင်းမှာ မြန်မာပိုင်း Season 1 ကိုတင်ဆက်ပေးပြီးတော့ နောက် 2 မိနစ် Season 1 မပြောင်းခင်အထိ အချိန်ချင်း ထပ်မံ ထုတ်လွှင့်ပေးနေပါတယ်ရှင် ဒါနဲ့ ကိုအောင်လွင်ရေး ဒီနေ့ TV Magazine Season မှာ ဘယ်အကြောင်းအရာကို တင်ဆက်ပေးမယ် ဆိုတာကို အရင်ဆုံးမိတ်ဆက်ပေးကြရအောင်ပါရှင် ကောင်းပါခင်ဗျာ American သမ္မတ Barack Obama က မြောက်ကိုရီးယားအနေနဲ့ မြန်မာနိုင်ငံကို အတူယူပြီး And we discussed that Pyongyang should take notice of events in countries like Burma, which, as it reforms, is seeing more trade and investment. နှစ်ရက်အတွင်းစစ်သွေးကြွခုနှစ်ယောက်တီတိစုံသွားပါတယ်မလေးရှားနိုင်ငံမှာအတိုက်ခံတွေရရက်တက်ဖွဲ့ကဒရီပင်းနေတဲ့ကြားကပဲရွေးကောက်ပွဲရလဒ်ကိုမကျင်းတဲ့လူပေါင်းထောင်ထောင်ချီဆန္ဒပြပါတယ်ဒီသတင်းတွေနဲ့အတူတစ်ပတ်အတွင်းထူးခြားတဲ့မြန်မာနဲ့နိုင်ငံတကာသတင်းကောက်နှုတ်ချက်တွေကိုတင်ဆက်ပေးဖို့လဲစီစဉ်ထားပါတယ်ခင်ဗျာ ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့လူမျိုးရေးအကြံဖတ်မှုတွေနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးဖို့ကော်မရှင်ကမကြသေးခင်ကပဲအစီရင်ခံစာထုတ်ပြန်လိုက်ပါတယ်ဒီကော်မရှင် report ထဲမှာအများကြီးအကြံပြုချက်တွေပေးထားပါတယ် recommendation တွေအကြံပြုချက်တွေပေးထားပါတယ်အဲ့တော့တချို့တွေကလည်းဘေးဒုက္ခသင့်သူတွေရေလူမှုရေးစီးပွားရေးပညာရေးလူမှုအဝင်းဝိုင်းနှစ်ခုတဟဇာတာဖြစ်ရေးစတဲ့ကဏ္ဍဆက်နှစ်ခုအတွက်အကြံပြုချက်အသီးသီးကိုစုံစမ်းစစ်ဆေးရေးကော်မရှင်ရဲ့အစီရင်ခံစာထဲမှာဖော်ပြထားပါတယ်ရခိုင်ရေးစုံစမ်းရေးကော်မရှင်အဖွဲ့ဝင်တဦးဖြစ်တဲ့ဒေါ်ရင်ရွယ်နဲ့ ဗီအိုအေတွဲဆောင်မင်းမြန်ကအပြည့်အစုံကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။သတင်းပတ်စင်တိုင်းတင်ဆက်ပေးနေတဲ့တက်တက်အောင်သတင်းလွှမ်းမှာတော့နာမည်ကျော်ပရိရှာမင်းသမီးတယောက်တိတိစိစိအိမ်အောင်ပြုလိုက်တဲ့အကြောင်းစင်ဝူကရှန်နယ်ဖက်ရှင်ရှိုးတွေပါဝင်ကဘာတဝမ်းကထူးခြားတဲ့သတင်းတွေကိုအရင်ဆုံးပြောပြကြရအောင်ပါရှင်။ကောင်းပါခင်ဗျာ။အမေရိကန်သမ္မတဘရက်အိုဘားမာက မြောက်ကိုရီးယားအနေနဲ့မြန်မာနိုင်ငံကပြုရင်ပြောင်းလဲမှုတွေကိုနမူနာယူပြီးတော့လိုက်နာလှုပ်ဆောင်မှုဆိုပြီးတိုက်တွန်းလိုက်တဲ့သတင်းအဖြစ်အင်ဒိုနီးရှားနိုင်ငံမှာမြန်မာတန်ရုံကိုတိုက်ခိုက်ဖို့ကြိုးပမ်းတဲ့သူတွေဆိုပြီးတန်တရားရှိနေတဲ့လူတွေအပါအဝင်အစွန်ရောက်သူတွေကိုလိုက်လံဖမ်းဆီးရင်လွန်ကျွေးရအနာဘီနေနဲ့ပြစ်ခတ်တာတွေဖြစ်ပွားရတာနှစ်ရက်အတွင်းမှာပဲစစ်သွေးကြွခုန
Pyongyang should take notice of events in countries like Burma, which as it reforms ရောက်ကိုရီးယားနိုင်ငံအနေနဲ့မြန်မာနိုင်ငံကိုအတူယူပြီးပြုပြင်ပြောင်းလဲရေးတွေလှုပ်ဆောင်ဖို့သမ္မတအိုဘားမားကရောက်ကိုရီးယားကိုတိုက်တွန်းပြောကြားပါတယ်။အမေရိကန်ပြည်ထောင်စုကို၅ရက်ကြာခရီးရောက်ရှိခဲ့တဲ့တောင်ကိုရီးယားသမ္မတပတ်ကွန်ဟေးနဲ့အင်ကာနီကပြုလုပ်တဲ့ပူးတွဲသတင်းစာရှင်းလင်းပွဲတွေမှာသမ္မတအိုဘားမားကပြောကြားသွားတာပါ။ရောက်ကိုရီးယားအနေနဲ့မြန်မာကိုဥပမာယူပြီးနိုင်ငံတကာနဲ့ကုန်သွယ်ရေးရင်းနှီးမြှုပ်နှံမှုတန်တမာရေးထိတွေ့ဆက်ဆံမှုတွေလမ်းဖွင့်ဖို့သမ္မတအိုဘားမားကပြောဆိုလိုက်တာပါ။မြန်မာနိုင်ငံအနေနဲ့ပြုပြင်ပြောင်းလဲမှုဖော်ဆောင်ရင်းတောင်ကိုရီးယားနဲ့ဆက်ဆံမှုတွေပိုတိုးလာတယ်လို့အမေရိကန်ပြည်ထောင်စုနဲ့လည်းအရင်လိုမဟုတ်ဘဲဆက်ဆံရေးအတော်အဆင်ပြေလာပါတယ်။အမေရိကန်နိုင်ငံဘက်ကအရေးယူမှုတွေကိုဥပဒေအတိုင်းဆက်ထားတာဟာမြန်မာနိုင်ငံမှာအပြောင်းလဲတွေရှိတာကိုအတိအမှတ်ပြုပေမဲ့လှုပ်ဆောင်စရာတွေရှိသေးတယ်ဆိုတာဖော်ပြချက်ဖြစ်တယ်လို့အမေရိကန်တာဝန်ရှိသူတွေကပြောခဲ့ပါတယ်။ဒီထဲမှာတော့မြန်မာနဲ့မြောက်ကိုရီးယားစီးရေးဆက်ဆံမှုကိစ္စသတိပေးချက်လည်းတစ်ချက်ပါဝင်ဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံမှာမြန်မာတန်ရုံးကိုတိုက်ခိုက်ဖို့ကြိုးပမ်းသူတွေလို့တန်တရားရှိသူတွေအပါအဝင်အစိုးရသူတွေကိုနောက်ထပ်လိုက်လံဖမ်းဆီးရင်းလုံခြုံရေးအာဏာပိုင်နေနဲ့ပြစ်ခတ်မှုတွေဖြစ်ပွားရကနှစ်ရက်အတွင်းစစ်သွေးကြွ9ယောက်ထိသေဆုံးခဲ့ပါတယ်။မကြသေးခင်တုန်းကမြန်မာနိုင်ငံတွေကပြည်ပခန့်တွေမှာမွတ်စလင်တွေပေါ်ပြစ်မှတ်ထားတိုက်ခိုက်တယ်ဆိုပြီးမကျေနပ်ကြတဲ့အစိုးရသူတွေရဲ့လုံခြုံမှုတွေကြောင့်လုံခြုံရေးအတွက်စိုးရိမ်မှုတွေထွက်ပေါ်နေချိန်မှာပဲစစ်သွေးကြွတွေကိုအင်ဒိုနီးရှားအာဏာပိုင်တွေကလိုက်လံနှိမ်နင်းနေတာပါ။အခုနောက်ဆုံးစီးနှင်းမှုအတွင်းသေဆုံးသူဖမ်းဆီးမိသူတွေနဲ့ဆိုရင်တော့လေးရက်ဆက်တိုက်လုံခြုံရေးအာဏာပိုင်တွေရဲ့စီးနှင်းမှုတွေအတွင်းစစ်သွေးကြွအဖြစ်တန်တရာရှိသူ9ယောက်သေဆုံးပြီး73ယောက်ကိုအရှင်ဖမ်းမိခဲ့တဲ့အကြောင်းအင်ဒိုနီးရှားရဲတပ်ဖွဲ့ရဲ့ပြောခွင့်ရသူရဲမှူးချုပ်ဝိုင်ရဖီအမားကဂျာတာဘရီနေသတင်းစာရှင်းလင်းပွဲတွေမှာပြောဆိုခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံဂျာဗာခရိုင်အလဲပိုင်းမှာနောက်ဆုံးဖြစ်ခဲ့တဲ့စီးနှင်းမှုတွေမှာတော့
အကြမ်းဖက်မှုတိုက်ဖျက်ရေးအထူးတပ်ဖွဲ့ရဲ့လက်ချက်နဲ့စစ်သွေးကြွားရီလူတန်တရားရှိသူ၄ယောက်ထပ်ပြီးသေဆုံးခဲ့တာဖြစ်ပါတယ်။ကဲဘုံမင်းမျိုးကတန်တရားရှိသူတွေပုံအောင်နေရနေတလုံးကိုလုံခြုံရေးအာဏာပိုင်တွေဝိုင်းထားပြီးညလုံးပေါက်ထိတ်တဲရင်ဆိုင်မှုတွေဖြစ်ပွားခဲ့တဲ့နောက်လူ၂ယောက်ကိုလည်းအရှင်ဖမ်းမိခဲ့ပါတယ်။သေဆုံးသွားသူတွေဟာလက်နက်ချဖို့ညှဉ်းဆန်ပြီးလုံခြုံရေးတပ်ဖွဲ့တွေကိုလက်လုပ်ဘုံတွေတနက်တီနဲ့ပြစ်ခတ်ခဲ့ရကအပြန်လှန်တိုက်ခိုက်မှုတွေမှာသေဆုံးခဲ့တာလို့ဆိုပါတယ်။ရွေးကောက်ပွဲရလဒ်ကိုကန့်ကွက်ဆန္ဒပြမယ်ဆိုရင်ဖမ်းဆီးမှာဖြစ်တဲ့အကြောင်းရဲတပ်ဖွဲ့ကသတိပေးထားတဲ့ကြားကပဲမလေးရှားနိုင်ငံမှာအတိုက်ခံတွေကမတမာမှုတွေအကြီးအကျယ်ရှိခဲ့တယ်လို့ဆွဆွဲပြီးလူပေါင်းထောင်ပေါင်းချီဆန္ဒပြခဲ့ကြပါတယ်အတိုက်ခံကောင်းဆောင်အန်ဝဲအစ်ဘရာဟင်ဦးဆောင်ပြီးဆန္ဒပြမယ်အစီအစဉ်အတွက်ခွင့်ပြုချက်တောင်းခံတာမျိုးမရှိတဲ့အတွက်တရားမဝင်ဘူးလို့မလေးရှားရဲတပ်ဖွဲ့အကြီးအကဲအစ်စမိလ်အိုမာကသတိပေးထားပါတယ်ကွာလာလမ်ပူမြို့ကအားကစားရုံမှာစုဝေးခဲ့ကြတဲ့ဆန္ဒပြပွဲမှာတော့လူပေါင်း 4,000 လောက်ပါဝင်ခဲ့တယ်လို့လည်း AP သတင်းတပုတ်ကဖော်ပြခဲ့ပါတယ်။တနင်္ဂနွေနေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာလွတ်လပ်ရေးရပြီးကလေးကတလျှောက်လုံးတိုင်းပြည်အာဏာရလာတဲ့မြို့သားတအူးမဟာမိတ်အဖွဲ့ကထောက်ခံမဲတချို့ရော့ပြီးရခဲ့ပေမဲ့လည်းအနိုင်ရခဲ့တဲ့အကြောင်းရွေးကောက်ပွဲကော်မရှင်ကကြေညာထားတာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာပြီးခဲ့တဲ့သတင်းနှစ်ပတ်လောက်ကအထည်ချုပ်ဆက်ယုံနေရှိတဲ့အဆောက်အုံတလုံးပြိုကျခဲ့တဲ့အတွက်တေဆုံးသူတွေကိုကယ်ဆယ်ရေးအဖွဲ့တွေကရှာဖွေနေရမှာတောက်ချာနေနေလေပိုင်းကတော့အပြိုအပျက်တွေကြားမှာအမျိုးသမီးတူကိုအသက်ရှင်ရဲ့ရှာတွေ့ခဲ့ပါတယ်တောက်ချာနေအစောပိုင်းကအရေးပေါ်ကယ်ဆယ်ရေးအဖွဲ့တွေလက်လျှော့လူနီးပါးဖြစ်နေတဲ့အခြေအနေဖြစ်နေရကခုလိုအသက်ရှင်ရဲ့ပိတ်မိနေသူကိုကယ်ဆယ်နိုင်ခဲ့တာဖြစ်ပါတယ်ဒါကာမြို့ပြင်မှာရှိတဲ့အဲ့ဒီအဆောက်အုံပြိုကျမှုကြောင့်တေဆုံးသူအလောင်းတွေကိုဒီနေ့ထိရှာဖွေတဲထုတ်နေရဆဲဖြစ်ပြီးတေဆုံးသူဥယျဟာစုစုပေါင်းတောက်ကြနေ့အထိတထောင်လောက်ရှိသွားပြီလို့တာဝန်ရှိသူတွေကပြောပါတယ်။အဆောက်အုံပြိုကျရတာဟာပိုင်ရှင်နဲ့ဆောက်လုပ်သူအင်ဂျင်နီယာတွေရဲ့ပော့ဆမှုကြောင့်လို့အစိုးရတာဝန်ရှိသူတွေကဆွဆွဲထားပြီးတော့ဒီအဆောက်အုံပြိုပြက်မှုဖြစ်ပြီးအရေးယူခံရသူတွေထဲမှာပိုင်ရှင်နဲ့အင်ဂျင်နီယာအပါအဝင်စုစုပေါင်း၉ယောက်ကိုတရားစွဲဆိုထားတာဖြစ်ပါတယ်။လီဘီးယားနိုင်ငံဘင်ဂါဇီမြို့မှာအမေရိကန်ကောင်စစ်ဝင်ရုံးကိုမနစ်ကတိုက်ခိုက်ခံရစဉ်အတွင်းစစ်ရေးအထောက်အကူရဖို့ကြိုးစားခဲ့တယ်လို့အဲ့ဒီအချိန်ကကောင်စစ်ဝင်ရုံးမှာဒုတိယအကြီးအကဲဖြစ်တာဝန်ယူခဲ့သူကပြောလိုက်ပါတယ်။လီဘီးယားနိုင်ငံဆိုင်ရာအမေရိကန်သံမတ်ကြီးခရစ်စတိုဖာစတီဗန်နဲ့တခြားအမေရိကန်သံတမန်၃ဦးသေဆုံးခဲ့ရတဲ့တိုက်ခိုက်မှုနဲ့ပတ်သက်ပြီးအောက်လွှတ်တော်မှာဗိုလ်ထုနေကကြားနာပွဲလုပ်ခဲ့ပါတယ်။အစ္စလမ်ဘာသာကိုဆန့်ကျင်ထားတဲ့ဗီဒီယိုကြောင့်ဆန္ဒပြမှုတွေဖြစ်ခဲ့ပြီးအဲ့ဒီဆန္ဒပြမှုတွေကနေတိုက်ခိုက်မှုဖြစ်လာတာလို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ကြီးဆူဇန်ရိုက်စ်ကအမေရိကန်ရုပ်မြင်သံကြားဌာနကိုပြောခဲ့တာကြားရတော့သူတုံ့လှုပ်အာအာသိမိတယ်လို့ဟစ်စ်ကပြောပါတယ်။တကယ်တော့ဒီတိုက်ခိုက်မှုဟာဆန္ဒပြမှုတွေနဲ့မဆက်ဆက်ဘူးလို့ဆိုပါတယ်။သံအမတ်ကြီးဆူဇန်ရိုက်စ်ရဲ့မှတ်ချက်တွေကြောင့်တမရအိုဘားမားအစိုးရဟာဒီတိုက်ခိုက်မှုဖြစ်စဉ်အသေးစိတ်နဲ့ပတ်သက်လို့အများပြည်သူကိုလိမ့်လေလှည့်ပြားခဲ့တယ်လို့ Republican လွှတ်တော်အမတ်တီကဆွဆွဲကြပါလိမ့်မယ်။မနေ့ကရခိုင်ပြည်နယ်တွင်လူပေါင်း192ယောက်သေဆုံး265ယောက်ဒဏ်ရာရခဲ့ပြီးနေအိမ်ပေါင်း 8,600 ကျော်ဖျက်ဆီးခံခဲ့ရပြီးတော့ခမ်းမန်းခြေလူပေါင်း 300,000 အိုးအိမ်ဆုံးခွာထွက်ပြေးခဲ့ကြရတယ်လို့စုံစမ်းရေးကော်မရှင်ရဲ့ April 22ရက်နေ့ထုတ်အစည်းအဝေးခန်းစာမှာဖော်ပြလိုက်ပါတယ်။လူမှုအဝင်းဝိုင်းနှစ်ခုကြားပဋိပက္ခတွေဖြစ်ခဲ့ပြီးတဲ့နောက်ပုံမှန်အခြေအနေပြန်ရောက်ဖို့အချိန်ယူရမှာဖြစ်တယ်လို့နိုင်ငံသားဖြစ်မှုမှာလည်းတည်ဆဲဥပဒေတွေနဲ့အညီလိုက်နာရမှာဖြစ်တယ်လို့ဆိုပါရစေ။ဥပဒေကိုသာမှန်ကန်စွာနဲ့လိုက်နာခဲ့မယ်ဆိုရင်ပြဿနာတွေကိုတားဆီးနိုင်ခဲ့မှာဖြစ်ပြီးတော့ဒေသဆိုင်ရာလူဝင်မှုကြီးကြပ်ရေးတာဝန်ရှိသူတွေနဲ့တခြားတာဝန်ရှိသူတွေကြားမတမာမှုတွေရှိတယ်လို့အစိုးရခန်းစာမှာထောက်ပြထားပါရစေ။ကော်မရှင်ဖွဲ့ဝင်တဦးဖြစ်သူဒေါက်တာဒေါ်ယင်ယင်ွယ်ကို VOA ဝိုင်းတော်သားကိုကျော်ကျော်သိန်းကရန်ကုန်မြို့မှာတွေ့ဆုံမေးမြန်းထားပါရရှင်။ဒီအစီရင်ခံစာရဲ့အကြံပြုချက်တွေထဲမှာမိသားစုစီမံကိန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေပါပါတယ်။ဆိုတော့ကဒီမိသားစုစီမံကိန်းနဲ့ပတ်သက်ပြီးတော့ဆရာမရဲ့အဓိကစိတ်ကူးလေးပေါ့။ကော်မရှင်ရဲ့စိတ်ကူးလေးအဲ့ဒါလေးရှင်းပြပါခင်ဗျ။အဲ့ဒီအမျိုးသမီးတွေကိုဘင်္ဂါလီအမျိုးသမီးတွေကိုဘာဖြစ်ရှင်းလို့ဒီလောက်ခလေးအများကြီးယူလဲလို့ရှင်တို့ဆင်းရဲတာဗောလို့တို့ကလည်းပြောတယ်ပတ်စံမရှိဘူးဘာဘူးညာဘူးရှင်ဆင်းရဲတာဗောလို့နောက်ကိုယ့်ဘက်ကိုပြောတယ်ကျမတောင်လို့ခလေးကတယောက်တည်းဗောဒါတော့ပညာသင်မင်းရတာဈေးကမသေးဘူးဗောအဲ့လိုပြောတော့တို့ကဘယ်လိုပြောတယ်အောင်မင်းလုံးဒါအစပိုင်းကတို့တယောက်တော့သူကမတားခင်ဗောလीဘယ်လိုပြောလဲဆိုတော့ဆေးတောက်လို့ရတယ်တဲ့တို့တွေကဗမာစကားကောင်းတတ်တဲ့တယောက်ကပြောတယ်ဗောဆိုလူတိုင်းလည်းဗမာစကားမတတ်ဘူးဆေးတောက်လို့ရတယ်
UN ကတားဆီးတွေပေးထားတယ်တဲ့ဒီ contraceptive တွေအဓိကပေးတာတော့ကျွန်မသိပါတယ် UNFPA ရပေါ့ဆိုတော့ပေးထားတယ်ဒါပေမဲ့တဲ့ကျွန်မတို့မတောက်ရဲဘူးတဲ့မဝီဆရာတွေရတဲ့ငရဲကြီးတဲ့ပြောလို့တဲ့ကျွန်မတို့လည်းငရဲကြီးလိမ့်မယ်တဲ့ဒီတားဆီးတောက်ရင်တဲ့အဲ့တော့အဓိကဒီအမျိုးသမီးတွေကပညာလည်းမတတ်ဘူးရှင်ဒီသူတို့ဒီအရွယ်ရောက်တာနဲ့သူတို့တက်နေတဲ့ကြောင်းကနေမဝီဆရာတွေရောသူတို့မိဘတွေရောပေးမတက်တော့ဘူးခေါ်သွားပြီးဒီယောက်ျားပေးစားပလိုက်တယ်ဆိုတော့ဒီလိုအဖြစ်မျိုးကိုကျွန်မတို့သိလာတော့အော်လို့ဒါအရင်အစိုးရပေါ့အရင်အစိုးရကတာဝန်ရှိတယ်သူတို့ပညာမတတ်တာကဘာဖြစ်ဆိုသူတို့လည်းကြောင်းတက်ဖို့တွေပါမလွယ်တာဟိုးအရင်အစိုးရကတာဝန်ရှိတယ်အဒီကြားထဲမှာဒီလိုတွေဖြစ်နေတော့အဓိကခလေးမယူရင်ရတယ်တကယ်တော့အစ္စလာမ်တာတနာနဲ့ဘာမှမဆိုင်ဘူးဆိုကျမလည်းဒီမွတ်စလင်တိုင်းပြည်တွေမှာလှုပ်ဖို့တော့တည်တယ်အဲ့တော့တကယ်တော့ဒါပညာမတတ်တဲ့လူတွေရဲ့ပြောတဲ့စကားပေါ့လေအဲ့တော့ဒီအကြောင်းနဲ့တော့ပညာပေးသင့်တယ်ဆိုတော့အဲ့ဒီအိုင်ဒီယာမှာကျမတို့အခြေခံပြောတာပါအတဲအရမလှုပ်ဖို့လည်းမဟုတ်ပါဘူးဒီသူတို့ဒီမွေးနှုံးကတက်ကိုမြင့်လွန်ကြည့်တယ်မိမတယောက်ကို10ယောက်12ယောက်နောက်ယောက်ျားတယောက်ကလည်းမိမတယောက်မကယူနိုင်နေဆိုတော့အဲ့ဒါကြောင့်ဒီနေ့ကြည့်မယ်ဆိုရင်ဘူးသီးတော်မောင်တော်ဘက်မှာ94ရာခိုင်နှုန်းကဘင်္ဂါလီတွေ600ခိုင်နှုန်းမဲ့ရခိုင်နဲ့ဗမာတွေအဲ့တော့စဉ်းစားကြည့်ပေါ့ဘယ်သူကလူနည်းစုဘယ်သူကလူများစုလဲဆိုတာဟုတ်ကဲ့ဒီအကြံပြုချက်ထဲမှာပဲပါတယ်1982ခုနှစ်နိုင်ငံသားဖြစ်မှုဆိုင်ရာဥပဒေနဲ့ပတ်သက်ပြီးတော့စာမကြီးတို့ရှင်းထားတာရှိပါတယ်ဆိုတော့ကဒီနိုင်ငံသားဖြစ်မှုဆိုင်ရာဥပဒေနဲ့ပတ်သက်တဲ့အကြံပြုချက်တိုင်းရင်းသားဖြစ်မှုနဲ့ဆိုင်တဲ့အကြံပြုချက်အဲ့ဒါလေးလည်းသိပါရစေဒီလိုကျမကတပည့်တွေထဲမှာလဲမွတ်စလင်ဘာသာဝင်နေဒီဘူးသီးနောက်မောင်တော်ဘက်ကကိုရှိတယ်ကျမသူတို့လည်းခေါ်ပြောတယ်ဒီမွတ်စလင်ဟိုတငယ်ချင်းတွေလည်းပြောတယ်ဒီကျမတို့အခုဖြစ်နေတဲ့ပြဿနာကဒီမွတ်စလင်နဲ့ဗုဒ္ဓဘာသာပြဿနာထက်တရားမဝင်ဝင်လာပြီးဒီ illegal immigration လို့ခေါ်တဲ့တရားမဝင်ဝင်လာတဲ့လူတွေတော်တော်များများကဆင်းသက်လာတဲ့ဆင်းသက်ပေါက်ဖွားလာတဲ့လူမျိုးစုတွေမို့လို့ဖြစ်နေတာဖြစ်နေတော့ကျမတို့အနေနဲ့ကိုယ်ကပြပြပြောရမယ်ကျမအကောင်းဆုံးဥပမာတစ်ခုပေးမယ်တရုတ်တွေတရုတ်လူမျိုးကျမတောင်ကြီးရပါအဲတောင်ကြီးမှလည်းတရုတ်တွေအများကြီးပဲတချို့တရုတ်တွေကဟိုအရင်တုန်းကပြည်ကြီးကနေဝင်လာတယ်ဝင်လာပြီးနိုင်ငံသားမဖြစ်သေးဘူး။နောက်နှစ်ရှည်လများကြာသွားတော့တဘာဝကြာပါတယ်နိုင်ငံသားဖြစ်တယ်။ဒါမဲ့သူတို့ကိုယ်သူတို့ဘယ်အချိန်ကမှမြန်မာတိုင်းရင်းသားလို့မပြောခဲ့ဘူး။အဲ့တော့1980နှစ်နိုင်ငံသားဥပဒေမှာနိုင်ငံတော်ကသတ်မှတ်ထားတာတိုင်းရင်းသားကဘသူဆိုတာသတ်မှတ်ထားတယ်။အဲ့ဒါနဲ့မကောက်ဘူးဒီမြန်မာစာပမောက္ခတို့ဘာလို့မေးကြည့်လဲသိပါတယ်။ကျွန်မဒီကိစ္စဆက်လုပ်တော့လည်းကျွန်မမေးသေးတယ်။တိုင်းရင်းသားဆိုဒီမှာလူအများစုကနားလည်ထားတာနောက်နိုင်ငံရေးရဲ့ဥပဒေတွေပြဋ္ဌာန်းထားတာကဟိုးအရင်အင်္ဂလိပ်တွေစပြီးဒီမြန်မာနိုင်ငံကိုမဝင်လာခင်ကတည်းကရှိတဲ့လူတွေစီကဆင်းသက်လာတဲ့လူတွေကိုတိုင်းရင်းသားလို့ခေါ်ပါတယ်ရှမ်းတို့မွန်တို့ရခိုင်တို့ကမန်တို့ချင်းတို့ဒါတွေအလုံးပါပါတယ်မျိုးနွယ်စု135စုအဲ့ဒီထဲမှာတရုတ်မပါဘူးဘင်္ဂါလီမပါဘူးအိန္ဒိယနိုင်ငံကဟိုအိန္ဒိယသားတွေမပဘူးနီပေါနိုင်ငံကဂေါရခါတွေလည်းမပဘူးဥပမာကျမပြောပြတာအဲ့တော့ဒီနိုင်ငံသားဥပဒေအရဆိုရင်မင်းသူမဆိုပေါ့လေရှောက်လို့ရှိရင်အချက်တွေနဲ့ကိုက်ညီရင်နိုင်ငံသားရမှာပဲဒါသူ့အချက်တွေအများကြီးရှိပါတယ် criteria ရှိတယ်ဒါနိုင်ငံတိုင်းရှိတဲ့ဥပဒေပါနော်ဆိုတော့တဘောကသူတို့လည်းရှောက်နိုင်တာပဲဒီဘင်္ဂါလီတွေရခိုင်ပြည်နယ်မှာနေနေတဲ့ဘင်္ဂါလီတွေရှောက်နိုင်တယ်အဲရှောက်ကြပေါ့ဒါပေမဲ့ကိုကိုကိုတိုင်းရင်းသားလို့မခေါ်ပါနဲ့အဲ့လိုခေါ်တဲ့အခါမှာလူတွေကရခိုင်တွေကလည်းစိတ်တိုးတယ်မြန်မာလူမျိုးတွေကလည်းစိတ်တိုးတဲ့လူတွေအများကြီးရှိတယ်အဲ့တော့အလကားနေရင်ပြဿနာတက်တယ်နောက်ကျမတို့အနေနဲ့ဒီဥပဒေကိုလည်းပြင်ပိုင်ခွင့်မရှိဘူးကျမတို့ကော်မရှင်အနေနဲ့သူတို့အနေနဲ့လည်းဘင်္ဂါလီအနေနဲ့လည်းဘာမှဥပဒေကိုအဲ့လိုအခုချက်ချင်းပြင်ပြီးဆိုတာတောင်းဆိုခွင့်မရှိဘူးဥပဒေပညာကျမတို့မဟုတ်ဘူးအခုခင်မှာတော့ဥပဒေကိုမကြိုက်ဘူးလူများစုကမကြိုက်ဘူးဘာညာဆိုတင်မော့ပါလီမန်စီတင်လွတ်တော်စီတင်အဲအဲ့လိုပဲလုပ်ရမှာပဲလေဆိုအဲ့ဒါပြောတာတိုင်းရင်းသားနဲ့နိုင်ငံသားကိုကွဲကွဲပြားပြားမြင်ရမယ်တရုတ်မျက်နှာဖြူဖြစ်တဲ့ဟိုအင်္ဂလိပ်လူမျိုးကဲထားပါတော့ဂေါရခါ
Bengali, India Lumio, Dari Alunga Nangana, Shakun Shide, Shao Nine, Dianaga, Shao Luyare Ham Yum Hoku. No, Dianaga, Go Muyaba. Town Shia, the town air Shia, and the Satamu, Madanga, Mamma be my Shide, Lumiozurian, Sentella de Luri, and Jamaru Shani Valley or Pari. Okay, but the Nanga Napi Musaya Ubrigo, a county for Tawon Yujare Luri Jarema. Attempted Chasara, she is Ragayo, Belauti, Gimare, Tetanalekna. Jamaro says here that Tida Lapoli, Jamacola Halasul, and Mapiova, Jamaro, Lavaca. My look at a Lurio, Lumu Chija, a prayer, look at a Lurio. Interview le lote. Ya kind Lugide, Gole, interview lote. Aria Batuia lesro. La Samu, Agadi, La Samu, Shivare. The Bengali Riale Pasanga, the Chaga, Yaziale, Shide, the Ruba, the Ru Pasale, Shide. At all, the Latobi Ubama, the Sayasadani, Mapizu Nara, the Maniguinara, the Varicharo. Savi, but the back cow, Savi, a sap you like on it or two. Pajano, the kind Lumuri and a go, need a meal, the pivi warm you, the arable, Pasan Shido. The Kangesane, but the Biro, the Lukun ye, Sanchi Lila ye Puega, Soyabo, a pintan with a mare, Samailatimava, Riboma, Samai Balu the Boyava Lekna. Chama, Genoma, UNICEF, ma, Tani Gozale, Tiobi, ma, Pietoa. Chamae programma, Chamae, who downwa Dora Chimareboni, Ari, was a Tiobia, a cheesonanga, or Kaba, a cheesonet, Chamaro, the two de Pumbu, Senanganima, downwa a cheeson. She didn't Jama Arima Otoa Ocho deserto. Kanahana are human rights watching at Jama Duyavare, Jone. Jono Jama Baduila Leso. Tadua Di Jamaru Apuerea, Hotaka press conference, Pedoalube. I don't go to Raro Coco Yopa Vare. Jama Nine Piomeso, Tadu Piorao, Jama Nimbe Vare. Jama reject Lobare. Human rights watch Kale, Amyeti Amyamata Dam Shibabu. Tadu di Nangan light on a Piojim, Wally, Diniama. Damn it, the Chunangania Luku ye chop out the Nangani, Nyashi. The Rainangani, when you matu. The Chunangani, the Chosuari, when then you tore. A Chimanuni Nele, human rights watch car, you and a Puezi Lema Hobu. You and a Puezi Pit Darama, Chamaru Nanganga, the Ingali look corre, sovereignty, Sura Shide, Go Nanga ye, a Lucoro. Chocha, a Chocha Anabai. She really, and I'll give you size Yamaluba, human rights watch. Damn money, Pajam money less rock. The human rights watch guy, who again you again want you and Molly, Kuchamaru, Biolo, you and Ale Elurum, Ludo, Kintana Ruba solution. The one, the peck over interview loaded. Did you kind back over Roma to Abi Matuibu? You kind back up pinning it as we. You kind it. Dimashire, so yane, the Rua, a to do. Don't do every job your. So Bengali beko we interview lo daw ho ma ngo lai ba lai so do tana ra bo li da ra lu be haut de ma la so do ari de phet ko we interview lo tha de lu ri ye report ko chama long wa nyin be ba de long wa a le ma tha ba bu human rights watch de ma ka bu tor tor mya mya a phwe si dia de phet the ko bbc ya asa de phet the ko be tor interview lo ba de ye khan ye viewpoint ko ma me bu ye khan lu myo a le tor tor ခံစားခဲ့ရတယ်ဒီရာစုလိုက်ကိုခံစားခဲ့ရတယ်ဆိုတာတော်တော်သဘောမပေါက်ဘူးဟာကော်မရှင်ရဲ့အကြံပြုချက်တွေထဲမှာဒီဒေတာတွေမှာ FM ရေဒီယိုရဲ့နောက်ရုပ်သံလိုင်းရဲ့ဖွင့်ပြဖို့ဆိုတာတွေပါပါတယ်အဲ့ဒါကဘယ်လိုစိတ်ကူးမျိုးပါလဲပုဂ္ဂလိကပိုင်းလားအများပိုင်းလားဘလောက်မြန်မြန်အကောင့်ထဲဖော်စီချင်တာပါလဲခင်ဗျာအဲ့လိုစစောကစစောကပြောတဲ့အတိုင်းပဲလीဒီဘင်္ဂါလီလူမျိုးတော်တော်များများက
ဘာမတတ်တဲ့ပြေရခိုင်စကားလည်းမပြောဘူးဗမာစကားလည်းပြောတာမပြောရှာတယ်သူတို့မေးကြည့်တယ်တမဒါယူအသိစိန်တိလားမသိဘူးဘဒူမှန်းအောင်မသိဘူးအဲ့လိုဆိုဘဒူကမှသူတို့မသိဘူးဆိုတော့ဘာမှလည်းဗမာသတင်းစာလည်းမဖတ်နိုင်ဘူးသတင်းလည်းသူတို့နားထောင်မှာမဟုတ်ရေဒီယိုမှာဆိုတော့မှားရွေးတဲ့အယူအဆတွေဝင်လာတာပေါ့ဆိုတော့အဲ့လိုလူတွေကိုပညာပေးဖို့နောက်ဘာသာစကားတစ်ခုဆိုတာလေရေဒီယိုတို့ TV တို့နားထောင်ရ
Jemaru dulu apa tinggal lah, pernah nganya pada sekali di Indonesia ni baru, pentet tu baru di TV TV ni, elu pot TV ni lah, cang ten lah poli. Enoh, jemaru hari sekuli ni apa? Belu apa biar biar tu, tu tu yang Bengali dia apa ni amat dato, amian cimau ni, tapi pesun yang dek pada ini saya pukul dia, si awak tak yau ni ni, ayuh sari, mayu ni ni. Umar di mengkali di, di jual yau dana, cawang, tawam eh, terus bahagia, sah tenggu mampu usaha, lama mahuku, so alam nyoriu, cemaru piami, piannya pide nello cemaru mienlu bo, nabi di family planning atau le di kali, kali de hua bo, kali menyazi bo ramu bau di kali de u, kali uye neong moli, ala le piannya dah nale lama ba. Nalai lama wa, paham ada ngaji macam cium bau surali, hari itu boleh wa, berdua malay, ada ada mah, oh piala le macam bau, di kampung ni ni le, oh piala macam si bau, elu ada ada mah. Ku seingat saya lo bido babi, sama itu le cium dua caca lulai ya bari, seingat saya topu ku yesui ke arah le si ke bari, so di kan ni bido, naud sen, jono lo bau ku mialin lu jawa mle kena. เออเชี่ยวเย็นสงอ่ะรอที่ลูกคุยชอบพามุทำมาเชี่ยวน่าจะคุยดีดูข้าเดี๋ยวจะคันนี่มาชินเลยลูเรียนับเพื่อนสงอ่ะลูเรียนสาวนี่เยอะเส้นเปียวอะไรเย็นสงลูกเปียไหมน่าบีที่เทมก้าที่มีเดียมเทอร์มอลิตาลาตาชีโอจะยังจู้เจ็ดสี่แต่แม่จะเชี่ยวมาไหมสาวสงเชี่ยวมาก็รอ บาลเลสุดอ่ะที่ที่เราเสพยาตนามาจีเกมอลีเด็กเช็คก็ที่ไอ้นั่นยังไงงั้นทำมาเวียนเอาลงยองยี่นี่เล่าว่าไหมเด็กเช็คก็ชีบีดาลูรีโก้นั่งงั้นนะซีเซียไหมนั่งงั้นนะมาห้องยังไงมาห้องเดลูซีมาไหมห้องเดลูโลชินเนี่ยแต่เรานั่งงั้นนั่นเลยแต่ช้านั่งงั้นนั่นเลยมีดีบาดาเป็นมาสู้บอลเลยขังซาร์เอ็คคนยี่ตัวอ่ะพี่เปียมาบ่ ถ้าอะไรอะไรเปียเปียตาตาลูกผู้ลูเร่อะไรอะไรจะคู่เปียเปียตาตาลูกผู้ลูเร่นอกจากคู่อ่ะนอกสมตัดที่อาเชียเปียเจน่ะในงานด้านเนี่ยแต่ยังด่ากันมาจูบ่าวอะไรจะมาเปียเจน่ะที่ประมาณวิลล์มาชีเร่ลูเร่เลยเปียเจเน่ที่อายุเลี้ยมาเร่จะช่วยสิ่งสิ่งเมื่อตัวกูแต่ยังนับพี่เอาลูกไปเดินเนี่ยสุดอะไรรอเป็นยังไงมาสู้ที่ดูลูดูเนี่ยในงานด้วยอุบลียาเรามาพี่ไหนมาว มาพี่ไหนเนาะอันนี้เกษตรแบบนี้เนาะมาปีรองสรุปเบงกอลีลูมิโอดีแต่ยังน่ามาหูไอ้รอแต่รู้ว่าแต่รู้คอเรโรฮิงญาเนี่ยในงานอ่ะที่มาพิวทาร์เนี่ยไม่มาหูกูไอ้รอในงานน่าพิเศษเนาะท้องสันสีบาร์เลยไอ้ในงานจะคุยอ่ะที่มาพิวทาร์ในงานต้องว่าบาร์เลยนั่นสกัดต้องว่าบาร์เลยในงานอ่ะที่มาพิวทาร์เนี่ยขวบต้องว่าบาร์เลยที่รู้บาร์เลยถ้ารอแต่ไม่ยุ่งยากบาร์เลยเนาะ แกมันอะไรคุณอภิสิทธิ์เสนีย์สิ่งที่คุณเล่าไปเจ้ามั้งเนี่ยก็มาวิเชนอันนี้เป็นอย่างเช่นว่าเวนังยันกับการเทมเพอร์โจจ้าตุรีย์ดินตุตุทรายุปยับยานี่เดตัดแต่งอย่างเดินล้อซีซันเล่าจ้าว่าวิเชนไม่แต่หน้าจอการซีซันเดินสตาร์ทอัพเฉพาะเช่นนั่นไม่จบไปเลยใช่ยศเชมินมีกี่อันไหนที่หาตัวเอชิตูร็อกสตาร์เจมส์ไรเทนกูปิกเรสเน่เมื่อหลายเดือนนี้กันเว่ยเป็นตัวนั่งยังไงอยู่อะไรจู่มาเดตเสร็จแล้วทลายไป แล้วถ้างานคุณก็จะตาเร่ประเด็นประเจติสยศเชิงสกัดด้วยออสการ์สุดที่จูเซียมาเป่าเงเร่เมื่อมีแต่ในเซสชันนี้เกี่ยนนัยที่ฮะร็อกสุรเจมส์ไรเดนเล่ลงเงเร่ที่นี่มาเวสิสจะทำอะไรสิไปเจมส์ไรเดนก็บริติชเอ็นจีกีตาร์เพลย์คลาสซองส์มาเป่าเงินอะไรสิไปตัวนี้เอาชิดใจนี่จ้าเลยนั่นนี่สิไปคุณตัวก็เป็นตัวนั่งเงินดาวไม้ มาจนยัวมีรักแค่มามาและแท้ที่มีอะไรดับสิไปไม่ต้องมีการยัวเลยมาอีกจะลงไปหน้าว่าตัวนั่นอุเย่และแท้ที่มีอะไรมาหรอยังยินดีมีตาจูเวนเน่แต่เห็นจริงลิงอาเสียเราไปป่าวไม้ตัวนั่นอุกะเชิดตัววารีกะตัวตัวเต็มเต็มนี่แกจะไปหรอเต็มไปหรอแค่ไหนมาจูจูเตยเอาดำยมิชิบาอุเช่
Britain နိုင်ငံကပဲနောက်ထပ်နာမည်ကျော်တူဖြစ်တဲ့ Super Model Kate Moss ရဲ့ကြောင်းညာအသည့်အကြောင်းလည်းပြောပြချင်ပါတယ်။ကမ္ဘာ Fashion လောကမှာနာမည်အကြီးဆုံး Super Model Kate Moss ဟာသူ့ရဲ့ထူးခြားတဲ့ကိုယ်ဟန်သွေးမြင့်နဲ့ဆွဲဆောင်မှုကိုတုံးပြီးတော့ Saint Tropez ဆိုတဲ့အသင်းညိုဆင်းရည်လိုရှင်ပထမဦးဆုံးအကြိမ်တစ်ကမ္ဘာလုံးမှာကြောင်းညာမဲ့ကြောင်းညာမှာပါဝင်ပေးပါတယ်။Saint Tropez နဲ့အခုလိုမျိုးအလုပ်စာချုပ်ထုတ်လိုက်ရတာတိတ်ကိုစိတ်လှုပ်ရှားမိပါတယ်ရှင်လို့ Kate Moss ကပြောသွားတာပါ။ Kate Moss က Ultimate Dance ဆိုတဲ့ကြောင်းညာကမ်ပိန်းမှာSaint Tropez အသညိုလိုရှင်းကိုအသုံးပြုပြထားပြီးတော့ကြော်ညာဓာတ်ပုံတွေမှာဆိုရင်တော့အရန်လှလှပပပြင်ဆင်ထားတဲ့ Kate Moss ကနွေရာသီရေကူးကန်နေပြီးနေပူစာလှုပ်နေတဲ့ပုံတွေကိုတွေ့ရမှာပါဒီကြော်ညာကိုမဂ္ဂဇင်းတွေမှာကြော်ညာထည့်မဲ့အပြင် online ကရောဈေးဆိုင်တွေမှာရောချိတ်ဆွဲပြီးတော့ကြော်ညာမှာဖြစ်ပါတယ် Kate Moss လိုမျိုးအသားအညိုရောင်လေးနဲ့အရန်လှခြင်းနဲ့ဆိုရင်တော့ Saint Tropez Surf Tan Bronze Mousse ကိုအသုံးပြုပါတကယ့်အသားရည်တဘာဝအရောင်တိုင်းတက်တက်ရရက်ထွက်လာပါလိမ့်မယ်လို့ Saint Tropez Company ကကြွမ်းကျင်သူတွေကအကြံပြုထားပါတယ်ရှင်။စင်ကာပူကပထမဆုံးအကြိမ် Fashion Show တစ်ခုအကြောင်းလည်းပြောပြချင်ပါတယ်။စင်ကာပူမှာ Fashion Show ကျင်းပတာပထမဆုံးအကြိမ်မဟုတ်ပေမဲ့လည်းပြင်သစ်ရဲ့ဇင်ခံအသုံးဆောင်ပစ္စည်းအမှတ်တစ်စိတ်ဖြစ်တဲ့ Channel တစ်စိတ်ကစင်ကာပူမှာ Fashion Show ကျင်းပတာကတော့ဒါပထမဆုံးအကြိမ်မှာChannel အမှတ်တံဆိပ် Fashion ဖန်တီးမှုအသစ်ဖြစ်တဲ့2013-2014အတွက် Cruise Collection အဝတ်ထည်တွေကိုဝတ်ဆင်ထားတဲ့ model တွေဒီစင်ကာပူရဲ့ Fashion ပြေးလည်မှုပေါ်မှာကြွားကြွားရွာရွာလမ်းလျှောက်ကိုဟန်ပြခဲ့ကြပါတယ်။များသောအားဖြင့်ကဒီလိုမျိုး The Cruise Fashion Show တွေကို Saint Tropez လို့ဥရောပမျိုးတွေမှာပဲကျင်းပလေးရှိပြီးတော့စင်ကာပူဟာအာရှဒေသရဲ့ Fashion နဲ့လက်လီအယောင်ဗဟိုချက်ဖြစ်သလိုစင်ကာပူရဲ့စီးပွားရေးဖွံ့ဖြိုးမှုကလည်းအရန်ကိုမြန်ဆန်လို့အခုလိုမျိုးစင်ကာပူမှာသူတို့ရဲ့ fashion show ကိုကျင်းပရတာလို့ Channel ကပြောပါရယ်။အာရှဆိုတာအနာဂတ်ကမ္ဘာကြီးပါ။ဖွံ့ဖြိုးခဲ့ပြီးတဲ့ကမ္ဘာထက်ဒီကမ္ဘာအသစ်မှာအနာဂတ်ကပိုပြီးတော့တောက်ပါပါတယ်လို့ Channel ရဲ့ဖန်တီးမှု Director ကားလာဂျာဖက်ကပြောပါရယ်။ fashion show ကျင်းပတဲ့နေရာကတော့အစ်စတန်ယာဟောင်းတစ်ခုမှာပဲဖြစ်ပြီးတော့အဖြူမဲကိုလိုနီခေတ်အဆောက်အုံတိဆောက်ပုံကြောင့်ဒီနေရာကိုရွေးချယ်လိုက်တာလို့ဆိုပါရယ်ရှင်။Rock and roll guitar ရဲ့အမှတ်တရပစ္စည်းတွေကို April 24ရက်နေ့ကစတင်ပြီးတော့ရောင်းချတာမှာဘာပစ္စည်းတွေပါလဲပြောပြပေးပါမယ်။အမှုပညာအတိုင်းဝန်တွေကနာမည်အကြီးဆုံးပုဂ္ဂိုလ်တွေရဲ့စင်မွန်နဲ့ပြင်ပပုဂ္ဂလိကပိုင်ဆိုင်တဲ့ပစ္စည်းတွေအများကြီးကိုရောင်းချတာပါ။ Got a Hefit Collectibles ဒီပစ္စည်းလေးတွေဝယ်စုနိုင်မှဖြစ်မယ်ဆိုပြီးတော့နာမည်ပေးထားတဲ့ company ရဲ့ New York ကအရောင်းပြခဲ့မှာတချို့လူကြိုက်များပစ္စည်းတွေကိုပြသထားပါတယ်။1964ခုနှစ်ကရိုက်ကူးထားတဲ့ A Hand Day's Night ရုပ်ရှင်မှာ Beatles ဂီတအဖွဲ့ဝင်တွေဝတ်ဆင်တဲ့ jacket လေးတဲ့ကိုလည်းတွေ့ရမှာပါ။အဲဒီ jacket တစ်ထည်စီမှာ Beatles အဖွဲ့ဝင်တဦးချင်းစီရဲ့နာမည်ကိုရေးထားတာပါ။ရုပ်ရှင်ထဲမှာဝတ်ရိုက်ပြီးတော့အဲဒီအင်ကြီးတွေကိုမူရင်းကုန်တွေကိုပြန်ပို့ပြီးတော့နောက်ထပ်လည်းအဲဒီလိုမျိုးစင်တူဒီဇိုင်းတွေကိုထပ်ပြီးတော့ချုပ်ဖို့အပ်ခဲ့ပါတယ်လို့လေလံဂီဟာပိုင်ရှင်ကအရှင်းပြသွားတာပါ။အဲ့အင်ကြီးတွေကိုဝယ်တဲ့သူတယောက်ကဝယ်ထားပြီးတော့ UK နိုင်ငံမှာနှစ်တော်တော်ကြာကြာပြတာခဲ့ကြတာပါ BBC ရုပ်သံမှာလည်းအဲ့အင်ကြီးတွေအကြောင်းအစီအစဉ်ပါပါတယ်အရန်နာမည်ကြီးတဲ့အင်ကြီးတွေလည်းဖြစ်ပါတယ်လို့ပြောသွားပါတယ်နောက်တစ်ခုကတော့ US Blue ဆိုတဲ့သချင်းကိုသချင်းရေးဆရာ Jerry Garcia ကိုယ်တိုင်ဆက်ဆူထားတဲ့လက်ရေးစာသားမူရင်းဆက်ရွက်ဖြစ်ပါတယ်The Grateful Dead ဆိုတဲ့ American Rock Guitar အဖွဲ့ဝင် Jerry Garcia ရဲ့အဲ့ဒီသချင်းစာရွက်ကို$9,000နဲ့စပြီးတော့လေလံတင်မှာဖြစ်ပါတယ်အဲ့လေလံပွဲမှာ rock and roll ဘီရင် Elvis Presley ရဲ့ပစ္စည်းတွေလည်းအများကြီးပါဝင်ပါတယ်။ကွဲလွန်သူ pop ဘီရင် Michael Jackson ရဲ့ဖနက်တွေနဲ့ရှိုင်းတဲ့ထက်လည်းပါဝင်တာပါ။ဒီလေလံပွဲကမေလ3ရက်နေ့အထိကျင်းပခဲ့တာဖြစ်ပါတယ်ရှင်။ဒီသတင်းပတ်တွေ TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOA TV စီစဉ်တွေကိုနေ့စဉ်မနက်9:00နာရီမှာစီစဉ်တက်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်စီစဉ်တက်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်။VOA TV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေ့ကြပါစေရှင်။ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။